ဒါလေးကတော့ဒါထိုင်းသွားတော့ဗောနော်ဒါသူများအရင်နာမည်ကြီးနေတဲ့နေရာဆိုလို့လေလိုက်ပြီးတော့တကယ်ချင်းကိုလိုက်ပြခိုင်းတာအဲ့မှာကိုရီးယားတော့တောသားမလို့လာတော့မသိဘူးတောသားမျိုးတဲ့ဆိုတာဒီမမြင်ဘူးဗောနော်ဒီမှာမတကယ်ချင်းနဲ့တူတူသွားပါတယ်လမ်းပြတကယ်ချင်းလည်းတော်တော်မှတော့ကောင်းပါတယ်သူ့ကြောင့်မလို့လာထင်ရထိရောက်လာဗောနော်အမှချင်းမစုံနေသူအကောင့်ဟိုဗောဘယ်လိုခေါ်မလဲကင်မီကောက်တို့ကြွတ်တို့မွေတို့ကင်းချေများအစုံအဲ့လိုမျိုးလေးတို့တုပ်လေးနဲ့ထိုးပြီးတော့ရောင်းနေတာပေါ့နော်ဒီကိုရီးယားတော့မစားရပါဘူးဒါပေမဲ့ဝင်ပြီးတပ်ပုံတော့ရိုက်ခဲ့တယ်ပြီးရင်ဒီမှာလမ်းဘေးမှာကနေရတွေကအရမ်းမိုက်ပါတယ်တခါမှမမြင်ဘူးတော့လေကြည့်ခဲ့တယ်ဒါအထဲကိုတိုးလေးလူတွေကပုံများလေးပဲပေါ့နော်ဒါကတော့ဒါကိုရီးယားပထမဦးဆုံးပေါ့နော်ကိုရီးယားတော့သူဆိုတော့တည်ရမလားမြို့ပေါ်ရောက်တော့လူအုပ်ကြိတ်နေရတယ်ကိုမရောက်ဘူးတော့မျက်စိတငယ်နားတငယ်နဲ့ဟိုကြည့်ဒီကြည့်ပေါ့မတငယ်ချင်းကလည်းတော်တော်ကောင်းပါတယ်လိုက်ဖို့ပြီးတငယ်ချင်းနောက်ပြီးတော့ဒီထိုင်းကဒါကြောင့်သူတို့ရဲ့ညဘက်ဆိုသူ့ရဲ့အထင်ကြီးနေရာဖြစ်မယ်ထင်ပါတယ်ဟိုကဘာတဝမ်းက foreigner အရာလေကိုလိုသူ့လိုပဲပေါ့နော်အဲ့လိုမျိုးလာပြီးတော့မှကြည့်ကြတယ်ရှောက်ပတ်တယ်ပြီးတော့အစားအစာတွေစားကောင်းတာတွေလည်းရှိရပေါ့နော်အားတွေဝင်စားကြတယ်အစင်လေးလည်းအများကြီးပဲကောင်းပါတယ်ပြောစရာကောင်းတယ်နောက်တစ်ခေါက်လည်းသွားချင်ပါသေးတယ်ဒါကိုယ်တိုင်ရိုက်ပေါ့နော်ဒါကိုယ်တိုင်ရိုက်ပြီးကျေးဇူးပါ